အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုလေးကတော့ကျွန်တော်အစာကွင်းဆက်ဆိုပြီးပဲလေပေါ့နော်ဒီတာပွားပြီးကတာကျွဲမရန်သူကလေးကိုမကက်တင်လိုက်နိုင်ပေမဲ့ဒီအနေဒီကြားထဲမှာပေါ့နော်သူကလေးကိုစွန့်ပစ်မထားခဲ့နဲ့သူတက်နိုင်တဲ့လောက်နောက်ဆုံးချိန်ဒီပေါ့နော်အစွမ်းကိုစူးစမ်းပြီးတော့ကောက်ဆောက်ရှောက်သွားခဲ့